ကျွန်တော်3000ချင်း3000ငိုတယ်ဒီကားလေးကို3000ကျွန်တော်ဒီကား4000ချီတန်းဆိုကြည့်ရ4000လောက်ကျွန်တော်ငိုတယ်ကြည့်ကြည့်ပါဦးအဓိကတော့မာမီတုပ်ကိုတချို့ကလေကျွန်တော်လာကန်းလန်းဘူးတယ်မင်းသားတင်ဖို့မာမီတက်ကတဲ့ဟာတာတွေပဲရိုင်းတယ်မင်းဒွမ်မာကြတော့မင်းရလာဦးရေဆိုတဲ့စကားတစ်ခုနဲ့ကျွန်တော်သွားမဲ့လမ်းကြောင်းဂျမ်းဖြစ်သွားတယ်ပေါ့အဲ့တော့ကြောင့်မလို့အဲ့ဒီရွေချက်နဲ့မာမီတက်တီဒွမ်မာကိုလည်းညီကဲ့သို့အန်တင်ကိုချင်းချက်လုတ်ပြီးတော့ဒွမ်မာကိုလည်းမာမီတက်တီရိုက်ပါလားရိုက်တတ်တယ်တော်တယ်ပြောတာမဟုတ်ဘူးเนาะရိုက်ပါလားဆိုတာကိုသိရအောင်ကျွန်တော်ဒွမ်မာကိုကျွန်တော်ဒီလိုရိုက်လိုက်တာဟေးဟေ့ခဏဆေးမနက်လေးကိုဆွဲလာရင်တော့ねခဏတော့ပဲရောက်သွားမယ်လို့ပရိသတ်ကိုငုံအောင်လှုပ်တော့မှာမို့ပရိသတ်ကိုကျွန်တော်ဒီကားလေးနဲ့ပြောပေါ့เนาะဘယ်လိုပြောလို့ဖောက်ပြန်တဲ့သူတွေမဖောက်ပြန်အောင်ပညာပေးကားလေးဆိုတော့အေဘလီတို့ထိုက်ဆင်သူကြတော့ငိုကြမှာပေါ့ဟဲ့ဆက်ကုတ်စကုတ်ဘလို့ရလဲဆိုတော့ငိုရတော့ဒီကားကြီးရိုက်မယ်ဆိုတော့ဟိုးလောင်းလောင်းအကိုကြီးကတွေးထားဘူးလေတွေးထားပြီးသားပဲဒါမဲ့ချက်ချင်းရိုက်ဖို့အကြံဉာဏ်ပေါ်သွားတာကြတော့ဒီဇလန်ရဲ့ဖြစ်ရမှန်ကတခြားသူမဟုတ်ဘူးကျွန်တော်အဖွဲထဲမှာ2ယောက်ရှိတယ်ဒီဇလန်နဲ့ဝတိုက်ဆိုင်တယ်အဲ့ဒါတိုက်ဆိုင်တာကြီးကျွန်တော်ငိုကြီးကရိုက်ချင်တဲ့စာနာရေပေါင်းလိုက်တယ်ပြီးတော့ဇန်ညုံရဲ့ဇန်ညုံကငလမ်းမတော်တော့ဖြစ်သွားတယ်နောက်အပိတက်လေးမှာသူညွှန်းလိုက်တာအခုမယူနဲ့ဒီထဲမှာဘာဖြစ်လို့မိမိပြုတဲ့ကံမိမိခံမှာအဲ့တော့ကိုပြုတဲ့ကံကိုခံမယ်အဲ့တော့အခုမယူပါဘူးဖောက်ပြန်တဲ့သူယူခံဆိုပြီးတော့မှာအယူတဲ့သူကငလမ်းမဖြစ်မင်းမိဖြစ်သွားလားအကုန်မင်းမနဲ့လေကျွန်တော်ကဘယ်လိုပြောမလဲတကယ်တော့ဇလန်းစံညွန်ဒါရိုက်တာမင်းသားဆိုတာဒါကနာမည်ပဲရှိတယ်အပြစ်မှာကြတော့အဲ့လိုမဟုတ်အလုသမားကြီးလိုလုပ်တာအလုသမားလိုပဲဟိုလူဒိုင်လောက်တိုက်တယ်ကျွန်တော်လူချင်းတဲ့ item ကိုကျွန်တော်ပြရတယ်ဗောလေဟိုသူတို့ item မကောင်းလို့ဆိုကောင်းတယ်ဒါပေမဲ့ကျွန်တော်လူချင်းတဲ့ item ကိုကျွန်တော်ကလူချင်းတာဘာလို့ကိုဇက်ကကိုတိရလေဒါပေမဲ့သူတို့ item ကောင်းနေလေကျွန်တော် item ပယ်ပလိုက်တယ်ဆိုဒီ item တော့အဲအဲ့လိုမျိုးဗောသူ့အကြံဉာဏ်ကိုယ့်အကြံဉာဏ်နဲ့ပေါင်းဖွဲ့ထားတာဗောဇက်ကလေးဟောမဆိုးကိုကျွန်တော်အရင်သဘောကျတယ်နော်ဒါပဲလို့လေဆိုတော့မောင်လေးပြောတော့မယူလိုအပ်တာကိုပြောတော့အဲ့လိုလေးလာတာဗျလာတော့ကိုကသူ့ပို့လေးစားသွားတာမကြီးတန်တားလေးလူချင်းနေနော်ကိုကလည်းအဲ့လိုပြောတာဆရာကြီးပေါ့နေဟာဟွာဟွာမလုပ်ဘူးဘဒုမဆရာကြီးမလုပ်ဘူးဆရာလုပ်ရင်လူတိုင်းမကြိုက်ဘူးသိအောင်ပြောပြရတယ်သူတို့သဘောပေါက်အောင်ပြောပြကျွန်တော်အဲ့လိုပြောပြတာအကျွန်းရိုက်တဲ့သူအလုံးအဆင်ပြေတယ်အဓိကတော့မာမီတက်ကိုတချို့ကလေကျွန်တော်ကိုလာကန်းလန်းဘူးတယ်မင်းသားတင်ဖို့မမီတက်ကတဲ့ဟာတာတွေပဲရိုင်းတယ်မင်းဒွမ်မာကြတော့မင်းရလာဦးရေဆိုတဲ့စကားတစ်ခုနဲ့ကျွန်တော်သွားမဲ့လမ်းကြောင်းဂျမ်းဖြစ်သွားတယ်ပေါ့အဲ့တော့ကြောင့်မလို့အဲ့ဒီရွေချက်နဲ့မမီတက်တီဒွမ်မာကိုလည်းညီကဲ့သို့အန်တင်ကိုချင်းချက်လုတ်ပြီးတော့ဒွမ်မာကိုလည်းမမီတက်တီရိုက်ပါလားရိုက်တတ်တယ်တော်တယ်ပြောတာမဟုတ်ဘူးเนาะရိုက်ပါလားဆိုတာကိုသိရအောင်ကျွန်တော်ဒွမ်မာကိုကျွန်တော်ဒီလိုရိုက်လိုက်တာတချို့ကကြတော့ဒွမ်မာရိုက်မှမင်းသားတန်းဝင်တယ်လို့ထင်ကြတဲ့တချို့တချို့လူတွေရှိတယ်အဲ့တော့တကယ်တော့အဲ့ဒါမှားပါတယ်မဟုတ်ပါဘူးဟာတာဒွမ်မာထက်တောင်ပိုခတ်သေးတယ်ဟာတာပညာဆိုတာလူတောင်ရီအောင်လုပ်ဖို့ဆိုတာမလွယ်ဘူးရီအောင်လုပ်ဖို့ဆိုတာအမတန်ခက်ခဲတယ်အဲ့အဲ့ဒါကျွန်တော်အကြံမလို့မဖြစ်ဘူးအဲ့ဆိုရှင်ငါဒွမ်မာကိုရိုက်မယ်ဒွမ်မာရိုက်မှသူတို့ကငါအမှုပညာကိုတချို့လက်ခံမဲ့သူတွေရှိကောင်းရှိတယ်ဆိုပြီးဒွမ်မာကိုရိုက်လိုက်တာကျွန်တော်3000ချင်း3000ငိုတယ်ဒီကားလေးကို3000ကျွန်တော်ဒီက4000ချီတန်းဆိုကြည့်ရ4000လောက်ကျွန်တော်ငိုတယ်ကြည့်ကြည့်ပါဦးကျွန်တော်တော့ငိုတယ်အခုလည်းကြည့်ကြည့်လေနော်မီဒီယာအကုန်လုံးကြည့်ကြည့်သွားမယ်ဆိုရင်အကုန်လုံးကြည့်သွားပါအဲပြီးသွားလို့ရှိရင်လည်းဟိုကျွန်တော်ခံစားချက်လေးထပ်ပြောဦးမှာပေါ့ဟုတ်အဲ့တော့ဒါဒီစကားနဲ့ပတ်သက်ပြေးတက်ကဲဥမကွယ်တိုင်မပြေစကားလေးကိုကျွန်တော်လည်းအတူကြည့်ကြည့်ပါဦးထွက်လာရင်လည်းကျွန်တော်ဝေဖန်အကြံပြုအကြံပေးကြပါဦး